เอดีซะก็တော့မဆွတော့တော့တထောက်တနေရပါတော့အဓိကတော့တတလို့အာဂျုမတ်တဲ့ရိုက်တဲ့အကမှာမဆိတ်တာပါဝဲခွေရတဲ့ဝမ်းတာပါလေအေးကိုသားလေးနဲ့အတူတူအလုံးလောက်ခွေရတဲ့တွေ့တယ်ဝမ်းတာတယ်အဓိကတော့ဟိုပါဘောမဆွတော့ဒီကိုသေးဆောင်မှုကတော့တခုတပိုင်းပေါ့နော်အဲ့ဒါသူ့နဲ့ဟိုသူရှူတင်မှာအတူတူရှိနေမယ်ဆိုရင်ဟာလာ तू ကအလုံးလောက်ခါကြတာအရန်ကြိုးစားရတယ်အာဂျုမတ်တဲ့ဆိုတော့အဲ့ဒါထမင်းမင်းဟင်းမင်းဆိုတာ तू နာမှာအဲ့လိုမျိုးပြည့်စုံဆက်ဆောင်ခွေရမှာပေါ့အဲ့ तू ကိုဟိုပါဘောအဓိကတော့မဆက်အဲ့ဒါပဲသူကိုကြမ်းမာရေပေါ့နော်ဘာဖြစ်ဆိုတာသူအရန်အလုတ်ကလုတ်ပြီဆိုရင်ထမင်းကိုမစားတော့ဘူးမုတ်ဆိုရင်ပိုဆိုးအရည်လည်းမတော့အဲ့လိုမျိုးဆိုရင်တော့လေအဓိကတော့သူ့အနာမှာအဲ့လိုမျိုးစောက်ရှောက်ဖို့ပေါ့နော်ဒါပေမဲ့ကျဉ်းတတ်ပါဘောနော်အဲအခုသူ့ရဲ့စူးစမ်းမှုကတော့ဒီဆက်ကထွက်လာရင်ဟိုပါဘောတခုခုတော့ရလိမ့်မယ်လို့မစစ်ယုံကြည်တယ်ဘာဖြစ်ဆိုတာသူ့ရဲ့အကျိုးစားအားထုတ်မှုကလည်းတော်ရုံမဟုတ်ဘူးအရန်အားထည့်တာပေါ့နော်ပြီးတော့သူ့ကိုကူညီပတ်ဖို့လည်းသူ့ဖေးနဲ့ရှိတယ်ပြီးတော့တခြားဟာလာသူ့ရဲ့ producer သူတို့အပိုင်းရတာလည်းအများကြီးပတ်ဖို့တယ်ဆိုတာသူ့အတွက်ကတော့သူ့ရဲ့ကျိုးစားအားထုတ်မှုပေါ်မှာမူတည်ကြံစားတာဘာမှပြောစရာမလိုသူ့ကိုကူညီမဲ့လူအများကြီးဆိုတာအဲဒါဟိုထောင်ရမိကြတဲ့ကသူကကိုယ်အနိကသူကမိမေဒါများနေပြီဒါလိုနေပြီသူကအဲ့လိုမျိုးပြောတယ်ပြောခါကြတာဟိုတုံးဆောင်အပိုင်းမှာဆိုတော့သူပြောမှသူကမကြိုက်မချင်ကိုသူကမလွတ်ဘူးနည်းနည်းသူကအနုစိတ်တယ်အဲ့ဆိုတာသူအဲ့ဒါတော့စစ်ချရတယ်နိမဆက်ရတော့ဒရိုက်တာစကားနားထောင်မှာပေါ့အေးမျောလဲပါနဲ့ဘာဖြစ်ဆိုတာဟိုစူးစမ်းတာတော့မဆက်ရတော့စစ်ချရတယ်နိအောင်မြင်ဖို့ပဲလိုတာပေါ့နော်ချိုးတယ်ကစူးစမ်းလိုက်တယ်မအောင်မြင်ဘူးနိเออเอริโมตูจู้ซ่าได้อย่าทินพูดว่ามะเซ่เหม่อเล่นมาเนปริตะเนี่ยตูตินปะดาเนี่ยถัดตุจาพูมะเซ่อ่ะเหม่อเล่นเนี่ยปริตะเนี่ยอาไปบาเออตูอ่ะจ้องติกระเดะตูอ่ะเอ๊ะเดะยังมั้ยนี่สว่าตึกพี่ด้วยมะเซ่ตูถุยตูสึกปูซาแล้วไม่รู้ทิ้งซาแล้วไม่รู้จ้านี่ไอ้นี่จ้องดาเว้ยเปียเก้งนี่แหละดาเว้ยบ่เก้งอ่ะอเนกหลอหลุตากูอ่ะทมิซาจีนี่ပြောเนี่ยอ่ะแหละชื่ออ่ะนี่နိုင်ငံเจ้าจ้องติดอ่อแล้วมะเซ่สึกปูเดะตูอ่ะยังคลีซาอ่ะคาจาတော့ผิดป่ะมะล่ะบ่เนาะဟိုမှာလဲသူအေးဆေးပဲနေတာပြင်လဲမသွားခါကြတော့ဟာအပြုတ်သွားရတယ်ဟာသူများတွေကတင်ငညာနေသွားလဲရတာလေပတ်စံအကုတ်ခိုင်းပြီးတော့တန်တန်အဲ့ဒီရောက်နေခါကြတော့အចောင်းပိတ်ရထွက်လဲရလားအားမလဲဘူးသူကစိတ်တော်စစ်ချရတယ်အခုနောက်တော့အေးတို့တောင်မှဟာဖြစ်မှဖြစ်ပါမလားပေါ့ဟိုအလုပ်ထဲဝင်တော့လဲသူစူးစမ်းတယ်လေအားပေးပါအကြံပေးပါတန်တန်ကိုလဲချစ်ခင်အားပေးကြပါလို့မဆက်ရတော့ကျွန်မလဲ